Alam mengelawa. Jono ni ne, di kene di ma, yau si ni jare, ni tu mon mamiya, jono ro ni cemi tazu miya, layau tu songwe, insen bire, ya sen gong jesu lo, cemo mare. Di kedo ini ado yau si ni buaya tu le, tadi dia ni, di jane pekore, pikana masih dah lupa songwe miya. Okta, tu yang mu masa ini, lu pasang bermian golai ber, tu ber Yesus dan siapa jauh, emang dengan cincin dan jauh, tuza opia dua le. Jangan ini, emang bima sih le, katang gue lau si do, ni cincin yang jitu, tak bima ada ngan le ber, bima sih le ni bermian go, tadi dia si bima. Ini adalah tiga hari sudah canggul lembah. Terus tuza lupan seta jombari. Jero tinjau ni nele lupan seta unluari bala bade. Jenoya oce tesaya luji dia oce piro. Siapa lembah tengah bade ini jama pabiasa. Di mana jenoya jama topure jama topure kajar topo. Lagi sama bawa. Tutup lembah jenoya. Tiada yang lebih tabah mel dan rekod ini mel. Ini piasin tomnya pare. Jenaruh takah mama mian negere aci ni dia. Tiada yang siapa le. Amerika pita usuha. Iman zaman le nilu kau mana. Jenaruh yang dom yang kay mana le. Jaja tim ni je mau. Toja ni je masuk. Ni je masuk apa. Tapi ni. Yang jitu dah demiya pipi, pipi ni dia ya adongo. Apa itu boleh berjenaruk kayu dapu ayuh cipa le. Acau mio mio cang, jenaruk dia yau si dah dia kama. Atu tapi jenaruk yau ke dia muda sudah ye. Tapi kan jadi jenaruk canggih apa le? Tertol le kemaru ye. Tapi kan jadi apa jenaruk role kuaya apa le? Bajang jenaruk Amerika bilang juga yang si ni jawab le, buat aku mami jawab ni. Itulah lumiori ha, imdama ketane lu kon Yesus show ni ari, ego tu bimani ke jalan cendunga, terus kanza ke ari keke, ni hijau ke ari, yari, piar kengu tangga ke ari, ohitan ni ha, piar keng najong le tu. Terus itu ketimbut eh masih apa ke kemio mio jari kani, nune piye season eh kanan mio usang kare. Tuni tu be jenaru ema piye lewe tu cendonga thongji bama cawyo niare tetama jenaru nige adlo, tacho solusi no si be si danjau molo doka ya bama, tetapa miazwa cuy te miazwa jenaru song song geare. Ketari, ini suci miago, jenaruh mekai biro, piau tang tang gede cengkama, ini piasa, jenaruh Yesus jubah ini, dah jauh, terus mian mian dihujah cengah lebay, luai kudo yau cengah pima mubah, biro, ini piasa ngu Yesus lo cima mubah, kese tema be. Jika yang jalan kama, dekai mempiat kini alu dosi le tu cak, dunia yang leh, jangan lo kan use je mak. Jika yang lari kama jangan bateri tami le solusi, ateno cebol di piat jang ni, pertama lapar eh kanya eh, ten deh, tu dole me, kubu kubu me, kita lo lu le boleh, masih. Tetapi di luar, tolonglah yang yang nasi, tolong saya lakukan. Di luar ini, building ni mah, bukan jalan sah, lila tu siapa. Di sini, jenaruh di kau biasa bukan jenah. Tetapi ini orang, amal luang kere, biasa mah, macam macam siapa pun yang kau kere bima bima. Ibu kiri, wanita kau teringgal, tamat lego yausi bima, biasa bima supi labu yang. Amerika masih ada yang jitu mia, saya juga dah mati sek, jangan rugi, lebih begitu. Di kini
ပြန်ပြီးတော့အလိုတော်ကိုဝန်ခံဖို့ပြန်ပြီးတော့ဖရာကိုတည်ဖို့ဖရာသခင်နဲ့မေတ္တာရပွဲဖို့ပြန်ပြီးတော့နှုတ်ထားဖို့ရန်အတွက်ကျွန်တော်တို့ကိုသာသနာပြုမြအဖြစ်နဲ့ဖရာရှင်ဟာဆေလွတ်တယ်ကျွန်တော်တို့ရောက်ရာနေရာမှာတက်တည်ခံရမယ်ကျွန်တော်တို့ရောက်ရာနေရာမှာဟောပြောရမယ်ဆိုတဲ့အပိုင်းကိုလည်းတရိယာစီချင်ပါတယ်ဒါမှလည်းပဲကျွန်တော်တို့အားဖြင့်သူတို့တွေပြန်လဲနှုတ်ထလာပြီးတော့သူတ
ကိုယ်ပြခြင်းမရှိဘဲနဲ့ဖြစ်ကြပါဘူး။ဘာဖြစ်လို့ပြောရသလဲဆိုလို့ရှိရင်စီလုံးညွတ်ခြင်းနှလုံးသွားရင်းဖြစ်ခြင်းဟာဘုရားသခင်ရဲ့အလိုတော်ဖြစ်ပါလေ။ဒါကြောင့်အတင်းတော်တပါးနဲ့တပါးကျွန်တော်တို့တတ်နိုင်တဲ့ဘက်ကနေဝိုင်းဝန်းကြပါစီလုံးကြပါလက်တွဲကြပါတောင်းတတောင်းအားပေးကြပါမစီလုံးဘူးဆိုတော့စာတန်ကဖွင့်ကောင်းယူပြမကိုယ်ပြချာနာမှုရှိပါလားပါလေနောက်တစ်ခုကတော့ကျွန်တော်တို့ဘုရားရှင်အမွေနှစ်အနေနဲ့ပေးထားတဲ့ကျွန်တော်တို့ရဲ့ယဉ်ကျေးမှုများကိုလည်းပဲထိမ့်သိမ်းရှောက်ရှောက်ကြပါအဖေအမေလုပ်တဲ့လူတွေကပဲကိုယ်ဘာသာစကားနဲ့ပြောဆိုကြပြီးတော့တာသမီတွေကအင်္ဂလိပ်လိုပြောတယ်ဆိုတာလည်းပဲကျွန်တော်တယောက်နေတော့အိတ်မနစ်မြုပ်တဲ့အရာဖြစ်ပါတယ်အမေရိကရောက်တော့အမျိုးများပြုတ်သွားမှာလားအမေရိကရောက်တော့လူမျိုးများပျောက်သွားမှာလားဆိုတော့စိုးရိမ်စိတ်ကိုကျွန်တော်မှခံစားရပါတယ်ဒီလို stress နဲ့ပြီးွားတဲ့တ냐ပြောမယ်ဆိုလို့ရှိရင်လွတ်လပ်တဲ့နေရာမှာအရန်လွတ်လပ်လွန်တာလည်းပဲကျွန်တော်တို့တမာကျမ်းစာနဲ့လွဲများလွဲမလားကျွန်တော်တို့ prophetic role ဆိုတာဘယ်နေရာမှာပဲဖြစ်ဖြစ်အရေးကြီးပါတယ်လို့မမှန်တာကြီးကိုကျွန်တော်တို့မှန်တယ်လို့ခံယူဖို့လည်းဖြစ်ပါတယ်ဒါဝိမင်းကြီးဟာဘုရားနဲ့ဘုရားကိုတည်တယ်တည်တဲ့အချိန်ပဲဘုရားရှင်လိုတော်ဝန်ခံခဲ့တဲ့ရှင်ဘိန်တပါးပါသို့တော်လည်းပဲတနည်းသောအခါမှာဘုရားရှိသူရှိမှအပြစ်လုပ်လိုက်တဲ့အခါကျတော့ဘယင်ဖြစ်တော်ညာလည်းပဲအပြစ်လုပ်လိုက်တဲ့အခါမှာဘုရားရဲ့ prophet ဖြစ်တဲ့နာတန်ကကြည့်မနေပါဘူးသွားပြီးတော့တတ်တည်ရှိရှိနဲ့ဒါဝိမင်းကိုတွန်တင်ပါတယ်လမ်းပြပါဒီနေ့အမေရိကန်ပြည်တော်စုအစိုးရအနေနဲ့လည်းမဟုတ်မှလူကောင်လုပ်နိုင်တယ်လို့ကျွန်တော်ယူဆတယ်။ဆရာကြီးမျိုးမော်ဘိုင်ဘာဘရစတန်ဒီမှာတစ်ချက်တစ်ချက်ပြောလိုက်တဲ့ဟာကျွန်တော်ခုနှလုံးသားထဲမှာဒေါင်ဒေါင်လေးမြည်လုံးပဲကျွန်တော်သားသမီးလေးဒီကိုလှုပ်ဖို့အစကတော့စဉ်းစားပြီးမှမလှုပ်တော့ဘူးလို့ကျွန်တော်စိတ်ဆုံးဖြတ်ထားတယ်။ဆိုတော့ပြောချင်တာကနိုင်ငံတော်လည်းပဲဖခင်သခင်ရဲ့အလိုတော်ကိုဆန့်ကျင်ပြီးတော့လည်းပဲဆုံးဖြတ်ချက်မျိုးချနိုင်တာပဲ။ကျွန်တော်တို့ prophetic role ကိုကြည့်ပြီးတော့လိုအပ်လို့ရှင်သမရဥပမာကိုလည်းကျွန်တော်တို့တွင်တင်ဆုံးမှပြောပါတယ်။ဥပမာပြည်ဥပမာပြည်ဆိုကျွန်တော်ပြောရပါဘူး။ American ပြည်မဖမ်းဘူးဆိုတာတည်လို့ပြောရတယ်။နော်။တရင်းစာဂျာနယ်ရတဲ့ကစစ်တရားသူကြီးချုပ်ယုံနေဝင်ပဲတခါတဲ့ဝေဖန်တဲ့ opinion တွေရေးဖို့ကောင်းပါလား။ကျမ်းစာနဲ့ဆန့်ကျင်တဲ့လုပ်ရည်ဘယ်တော့မှမလုပ်ဖို့ဒါကျွန်တော်တို့ prophetic role ဟာအမေရိကန်မှာလည်းလိုတယ်ပမာပြည်မှာလည်းအရန်လိုဒါကြောင့်ဒီနေ့ပြန်လည်တွေ့ဆုံကြတဲ့အခါမှာတရားဤသနာကိုတွားခင်လေးမှာနှုတ်ခွန်းဆက်တဲ့အနေနဲ့ကျွန်တော်ဖြစ်စေခြင်းနဲ့မြင်ကျင်တဲ့အရာလေးကိုပေါ်ပြခြင်းဖြစ်ပါတယ်ဆက်လက်ပြီးလည်းပဲမြမသာသနာအတွက်ပြပသာသနာအတွက်လက်တွေ့ပြီးလုံဆောင်ကြပါစို့ခဏစောပါကောင်းမြတ်ဆုံးလင်တော်မတော်ဖမြတ်စွာသောဘုရားသခင်ဒီကနေ့တာယာတော်နေ့တာတင့်နေတူဆရာကြီးရတန်ကိုအောင်းမင်းလေးပြုတ်အပ်တော်ဘုရားသခင်တို့ပြုတ်ကွယ်ခြင်း၌ကိုတော်ဘုရားနဲ့မိတ္တာရဖွဲ့ရတော်ကြောင့်ကျေးဇူးတင်ပါ၏ဒီကနေ့ဟောပြောတတိခံမြတ်ရာအားလုံးကိုလည်းကိုတော်ကောင်းကြီးပြည့်လျက်ခံယူကြတော်တာသမီးရောက်တိုင်းအတွက်ဒီဆောက်ဆရာဖြစ်စေတော်မူပါနာမတော်မြတ်နာဤဒေသနာကိုဆက်ကအနံပါဖပါဗျာအာမင်ကျွန်တော်ကျမ်းစာတစ်ပိုက်ဆက်ပြီးတော့ဖတ်ချင်ပါတယ်ကဘာဦးချက်
ကဘာဟုတ်ချက်ထဲမှာတစ်ချက်ကျွန်တော်ဖတ်ချင်ပါတယ်အခန်းကြီး6အငယ်17 Genesis chapter 6 verses 11 and 12ထိုအခါမြေကြီးသည်ဘုရားသခင်ရှိမှပုပ်ဆက်လျက်ရှိမြေကြီးသည်အတ္တမမှုနှင့်ပြည့်စုံလေဘုရားသခင်သည်မြေကြီးကိုကြည့်ရှုသောအခါပုပ်ဆက်လျက်ရှိသည်ကိုမြင်တော်မူ၏အကြောင်းမူကားမြေကြီးပေါ်မှလူပေါင်းတို့သည်ဖောက်ပြန်ခြင်းသို့ရောက်ကြပြီနောက်တစ်ချက်ကျွန်တော်ဖတ်ပါဦးမယ်ကောလသဲဩဝါဒစာခန်းကြီးနှင့်အငယ်6ကနေ9ဖြစ်ပါတယ်Colossians chapter 2 verses 6 to 7တဲ့တို့ဒီသခင်ယေရှုကိုခံယူပြီးသည်ဖြစ်၍ထိုသခင်၌စိုက်ပျိုးခြင်းတည်ဆောက်ခြင်းရှိလျက်ဥပရိတကိုခံပြီးသည့်အတိုင်းယုံကြည်ခြင်း၌မြဲမြံစွာဆွဲလန်းလျက်ကျေးဇူးတော်ကိုချီးမွမ်းခြင်းတကားယုံကြည်ခြင်းတိုးပွားပြည့်စုံလျက်ထိုသခင်၌ကျင်လည်ကြတော်ရှင်ယောဟန်ဝန်ချခန်းကြီး14ငယ်ငါJohn chapter 14 verse 5ငါသည်စပိနွယ်ပြည့်ဖြစ်တင်တို့သည်ခက်များဖြစ်ကြ၏အကျဉ်သူသည်ငါ၌တည်၍ငါသည်လည်းသူ၌တည်ထိုသူသည်များစွာသောတည်ဟုတည်တတ်၏ငါနှင့်ကွာလျင်တင်တို့သည်အဘယ်မှုကိုမျှမတတ်နိုင်ကြဒီကနေ့ဘုရားသခင်အလိုတော်ဟာဘာလဲအလိုတော်ပြည့်စုံပါစေလို့ကျွန်တော်တို့ဖော်ပြတဲ့အခါမှာအလိုတော်ဟာပါလေဘုရားသခင်ရဲ့အလိုတော်ဟာဒီကနေ့မြေကြီးပေါ်မှာရှိရှိသမျှသောလူသားတိုင်းမိမိတို့ရဲ့ဖန်ဆင်းရှင်ကိုသိရှိပြီးတကာလကယ်တင်ခြင်းရရှိဖို့ပဲအထက်အလိုတော်ဖြစ်ပါလေသခင်ခရစ်တော်ဘုရားလူသားတို့ခံတော်မူခြင်းဟာလည်းပဲကဲတင်ခြင်းတရားအတွက်ပဲဖြစ်ပါဆာကြီးရတန်မြန်မာပြည်ကိုလာရောက်ခဲ့ရတာဟာလဲကဲတင်ခြင်းတရားဧဝံဂေလိတရားကြောင့်ဖြစ်ပါဒီကနေ့အသေးတော်တည်ထောင်ရခြင်းဟာလဲကဲတင်ခြင်းတရားအတွက်ပဲဖြစ်ပါဒီကနေ့ယုံကြည်သူတယောက်ဖြစ်ရတာဟာလဲဒီဘာလို့ရှိမှာတည်တည်ခံဖို့ကဲတင်ခြင်းတရားဝေငှဖို့ပဲဖြစ်ပါကဲတင်ခြင်းတရားမှာပါဘာမှကျွန်တော်တို့မရှိပါဘူးဒါကြောင့်အတင်းတော်တွေနဲ့ဒီကဲတင်ခြင်းတရားနဲ့ဆက်ဆိုင်တော်မှုကိုကျွန်တော်တို့ဥထိတ်ထားပြီးမှဆောင်ရွက်ဖို့ရှိပါတယ်တခါတခါကျရင်ကျွန်တော်တို့လူမျိုးကိုအဓိကသွားထားတတ်တဲ့တခါတခါကျရင်လူမှုရေးကိုအဓိကသွားထားတတ်တဲ့တခါတခါကျရင်နိုင်ငံရေးလို့လို့ဟိုလို့လို့ဒီလို့လို့တွေဖြစ်တတ်တဲ့အဓိကကဘုရားသခင်ကိုမျက်မှောက်ပြုပြီးတော့ဒီကနေ့ဘုရားရှင်လိုတော်ရှိတဲ့လူတိုင်းကယ်တင်ခြင်းရရှိဖို့အတွက်ကျွန်တော်ကျမတို့အချိန်ပေးပြီလားဘယ်နှမိနစ်စုတောင်းတယ်ဘယ်နှနာရီကျွန်တော်တို့ပေးတယ်ဒါကြောင့်ဒီကနေ့ဒီမှာရှိနေကြတော့ညီကောင်မတော်များတခင်ခရစ်တော်ကိုမိမိရဲ့ကယ်တင်ရှင်နဲ့တခင်ဖြစ်လက်ခံပြီးတဲ့နောက်ပိုင်းမှာအဓိကအကြဆုံးကတော့တခင်ယေရှုခရစ်ကိုခံယူပြီးတဲ့အတိုင်းသူ့ကိုစစ်စစ်မျှော်ကြည့်ပြီးတော့ထိုတခင်၌စိုက်ပျိုးခြင်းတည်ဆောက်ခြင်းယုံကြည်ခြင်း၌မြဲမြံခြင်းရှိဖို့ပဲဖြစ်ပါတယ်ဆာဆမွေလ်ကကျွန်တော်တို့မှာစီဝေးလုံတော့ပြောတယ်ဒီတွေ့ဆုံကြီးပွဲကြီးပေါ့ဒီကနာမြင့်နေရာ celebration ဟာလူတို့ချင်းတို့ချင်းစီအတွက်တကယ်ပဲအနှစ်တာရရှိတဲ့ပွဲတော်ကြီးဓမ္မတပင်ကြီးဖြစ်စေခြင်းလေပေါ်ပြတဲ့အတွက်ကျွန်တော် individual ကို concern လုပ်ပြီးတော့ဒီနေ့ဒီလိုမျိုးဝင်ခဖို့ဖြစ်ပါဘုရားသခင်ရဲ့လူတော်ပြည့်စုံဖို့ရန်အတွက်အချက်၃ချက်ပဲလဲဒီကနေ့ကျွန်တော်တို့အသက်တာပိုင်းကိုပေါ်ပြသွားမှာဖြစ်ပါတယ်ပထမအချက်ကဘာလဲဆိုလို့ရှိရင်ဒီနေ့ခရစ်တော်ကိုရှာပါခရစ်တော်ကိုတွေ့အောင်ရှာပါခရစ်တော်ကိုအယယူပါချစ်တော်ညီကောင်မတော်တို့ကဘာဦးကျမ်းထဲမှာကျွန်တော်တို့ဖတ်ခဲ့တဲ့အတိုင်းပဲဒီကဘာလောကကြီးပုပ်ဆက်တယ်အတွေ့အော်လည်းပုပ်ဆက်အကျင့်ကိုကျင့်တရားလည်းပုပ်ဆက်
ya sia wo ma shi bu phaya shi ma pyaw de tacho ha le so lo chin lo lu da de shi ma be le to to le o yun sia kaung mi ma so ma pha ma so ma ke do tet shin ya ra myo america ma so lo chin chin lo cha mu lo so lo chin lu ne de tu de phin sain kho chin ne living together lo cha o lo lo di mo lo di ma ya ma cha yi sa ma cha wo ma cha di ma cha yin che mu ma shi ba ma shi da phaya ma cha လုံးဝမကြိုက်လုံးဝမကြိုက်မိဘတွေကိုမယုံမသိဖြစ်တာစောက်ရှောက်အောင်မလဲမသိကြည်လာတဲ့ကြည်လာမလို့ရောဘို့ပတ်စံဖို့ကိုယ့်ဖြစ်ပြီးဘယ်လိုမှမသိသူကိုယ့်ဖြစ်မြန်ခံစားချက်ထင်ပါလေမရှိကိုဘကြောင့်ဒီလောကကိုရောက်လာရတယ်လေမိခင်ဘခင်ရှိလို့ရောက်လာရတယ် မြစ်တာနဲ့ကျွန်တော်ဗမာစကားပုံရှိပါတယ်မိခင်တယောက်ရဲ့နှုတ်တစ်ဖက်တဲရဲ့ဖိုးခါကတက်လုံးဆက်လို့တော့မကုန်ဘူးလို့ပြောတယ်မှန်တယ်တခင်ခရစ်တော်ဘုရားလက်ဝါးကားထဲမှာစီးကြခဲ့တဲ့တွေးတော့တစ်ဆက်ကလေးဟာကျွန်တော်တက်လုံးဆက်လို့မကုန်ပါဒါကြောင့်ဒီလိုပုတ်ပွားနေတဲ့အနေထားဟာပြန်ပြီးတော့ဘုရားသခင်ရဲ့မြစ်တာတော်နဲ့ ပြုတ်ပြင်းပြီးတကာလပြန်ပြုတ်မှအလိုတော်ဟာမြစ်တာနိုင်ငံဟာတည်ထောင်ဖို့ဒီနေ့ဘုရားရှင်အလိုတော်ရှိတယ်။ဒါကြောင့်ကျွန်တော်တို့ဝန်လေးချက်တခင်ခရစ်တော်မတွေ့မချင်းကျွန်တော်တို့ဘုရားပြည့်စုံမှာမဟုတ်ဘူး။ဝန်လေးနေမှာပဲစိတ်ဆင်းရဲနေမှာပဲအဲ့မပြောတဲ့ညအနေညရှိတယ်။အထူးသဖြင့်အဒီကိုရောက်လာတဲ့အခါမှာကျွန်တော်ဘာသတိထားပြီလဲဆိုလို့ရှင် stress စိတ်ဖြစ်စီမှုဟာဘောလောက်တော့ဒီလောက်တော့လဲနော်ဓမ္မမှုတော်ဆောင်လေးရတယ်ပဲကိုယ့်အတင်းသူတင်သားဆိုပေမဲ့အချိန်ပေးပြီးမှစံစာလေးဖတ်ပြီးတော့ဆွေးနွေးရအောင်ဆိုတဲ့အချိန်တော့ခင်ဗျားတို့မပေးနိုင်ဘူးအလုံးဒေါ်လာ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 ဒီနေ့ဒေါ်လာနေရာမှာယေရှုကိုထားစီခြင်းလည်းများဘယ်လောက်ကောင်းပြန်ဒေါ်လာလဲရှာပါခရစ်တော်နဲ့လည်းပဲဟောမိတ်တဟာ ဒါကြောင့်ခရစ်တော်ကကျွန်တော်တို့အကြံကောင်းကောင်းတည်တယ်။ဘာပြောလဲ။ဝန်လေးပြမန်းတော်သူပေါင်းတို့ငါထံတို့လာကြတော့ငါဒီချမ်းသာပေးမည်ငါထံ၌နိခံကြတော့ငါဒီနှူးညက်တိမ်မွေ့နှိတ်ချတော့စိတ်တော်ရှိ၏မြစ်တာနဲ့ဒီကနေ့ခေါ်ဖိတ်ပြီးပါလေ။နောက်တစ်ခါသူဘာပြောသေးလဲ။ရှင်မဿဲခရစ်ဝင်အကြံခန်းကြီး6ရဲ့36မှာရှေးဦးစွာဘုရားသခင်နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းတရားကိုရှာပါ။ The kingdom of God and his righteousness, we must seek first, and the rest will follow after. Not dollar is not first priority. It should be second priority or third priority. The first one must be Jesus. Who is Jesus? We have to accept him to be our Savior and Lord. The rest will fulfill. So, the chance are that the people who are living in the world are living in the world. Abraham. Joshua was a kid in the selling and negotiated the car. Abraham, do you have a boring book? Do you have a data? The road to the yard, you do, how rap you have a book by who? ကျန်းစာထဲမှာကြည့်ယုတ်သူတွေကိုလုံးပြီးတော့စီးပွားဖြစ်နေရောင်းနေအာဗြဟံကလူငယ်ပဲတခါတည်းဟိုရေကိုသွားပြီးတော့ပတ်တာလိုက်မုန်တယ်အဆအစာတွေသွားပတ်တာလိုက်ဒါပေမဲ့ဒီယုတ်သူတွေကမစားဘူးမတော့သူနှလုံးသားထဲမှာဘာရှိလဲဆိုတော့ဒီအယုတ်တွေဟာယုတ်သူတွေကဖျားရမဖြစ်နိုင်ဘူးအသက်ရှင်တော့မတော့ထာဝရဘုရားရှိမှာပဲဆိုပြီးတော့သူယုံကြည်နေ ဘယ်မှာရှိမှလည်းမသိဘူးဖျားဘူးဒီလိုနဲ့ပဲဖျားကိုရှာတဲ့အခါမှာထာဝရဘုရားသခင်ကသူ့ကိုရှာတော့သူ့ကိုအတွေ့ခံတော့ဖျားဖြစ်တော်မူတယ်ဟာလေလုယာဒါကြောင့်မလို့ကျွန်တော်တို့တပါးဦးကျမ်းအခန်းကြီး7ကိုကြည့်မယ်ဆိုလို့ရှင်ထာဝရဘုရားကသူ့ကိုရှာတဲ့အာဗြဟံကိုဘာပြောလဲထာဝရဘုရားဒီအာဗြဟံကိုခေါ်တော်မူတယ်အာဗြဟံဆိုခေါ်မှာပဲ Samuila, Samuila, Abraham called it.
Jeremiah Kajin said, Go and said, Sadoma. Nago Shadoka, send the Lord, three men in Shale, three Jalimi. Now the lady, no, a twig, come here. Arab Yarfira. Do go Shadow to the river, a twig can never be up here by Chitonian Monaro. Jeremiah, don't say, Dong and Doma. Nago call on now to me. Gidoya, in Medina, on the Nedoya, not Yabu. Not to me. The handphone number, contact number of eternal God is Jeremiah 333. Please dial 333. God said, I will answer you. Call me, I will answer you. Now call me, not to me. Two phone number, not to me. In Medina, on the Nedoya, will have Yabu. General. ตะนี่ตะนี่มาจรเราพระอาทิตย์ก็บรรณาขอได้ทําไมด้วยมาไปขอล่ะบ่นานเนี่ยตะคาญาติตะคาไปขอได้ล่ะดังว่าขอผู้ว่าไม่นี่จ้ะนี่ได้ขออย่างเมพระอาทิตย์ก็ทูได้พระอาทิตย์ไปเลยมะกาตะละมารีเนี่ยอาชาตัวมารีโหล่ะทะคินเยซูเปี่ยวตัวเลยสอตะละช่องเนาะพระอาทิตย์คริสต์ต่อไปตรุโกตุ้ยขันเลย ดำเอาจานเนี่ยมาโยบะไอ้ตัตตาก็เลยเราเชื่อติได้โยบะก็เลยเป็นพระองค์กองกองติเจ้ากองติเลยพี่อ่ะง่ากูยืนโตตะคินเนี่ยตัดสินเลยสรว่างาติเลยชินปิตรุก็มะเตคันเจ้าเนี่ย66มากูรอที่คริสต์ต่อที่หูโตตัดสินเราหมดพระทะคินตาเราผิดต่อหมดที่หูชอบเลย I know whom I believe, Job said. So, General, the neighbor might be Machida, Yongji Durio, the Machida, Yongji Durio. Payaja Mamina, go and did it, go pay out your duck, go make up money. Sad Pimbo. You are not square to him, Mulana. We know about Jesus in our knowledge, but we forget to worship Jesus. That's the most important thing, I think. Crypto, teaching, crypto, would you go? Go where I'm from yet? Parisaria, Piat, the King of Jamtara, Piat, Gong Gong Dini. The Pharisees know who God is. Don't let me, Parisaria, Ugwe Buno, Woman Pio Buno, Crypto, criticized the Jim Kane, Muizu, Muri, of Yokan. General Rudder, Dio, let the Ong Nang, Piago, Chinganoga, Nalonga, say, winning name. I would like to share the experiences of Sadhu Sanderson. Sadhu Sanderson Suraga, Petule, Sura, Hainu Lumuri Lema, Patma Uzo, Confer Pilare, Yongji to Pippa. Tuga, Kriyan Bada, Yam Moon. God, if there is a God, reveal thyself to me tonight. Oh, Tarapia. ตะแกนโลพยาธิคินอาศีเดဆိုလို့ရှင်ဒီညသူ့ရှိကိုဖွင့်ပြတော့မှာဆိုတော့သူတောင်းတကယ်လို့မနေ့ခုနှစ်နာရီမိုးလင်းတဲ့အထိဘုရားသခင်သူ့ကိုမပေါ်ပြဘူးဆိုရင်သူ့ဖျားကိုမတွေ့ဘူးဆိုရင်သူ့အိမ်ရှိမှာရှိတဲ့ယထာလမ်းပေါ်မှာတော်ပြီးတော့မောက်လက်နဲ့တခါတဲ့ယထာချိတ်ခံပေါ်မှာတေခံပဲဆိုတော့မှာသူဆုံးဖြတ်တာဘုရားကိုစိန်ခေါ်တာနော်
ဖျားသခင်စိန်ခေါ်တာအတွေ့အခါမှာဖျားသခင်ရှိတယ်ဆိုတာတွေ့ခါမှာမရှိရင်ဘုရားကိုတတ်တည်မယ်ဆိုပြီးတော့စိန်ခေါ်လိုက်တယ် around 5 o'clock in the morning early morning တော့အတန်တခုကြားတယ်မနေ့9:00ကြားတယ်အတန်တခုကြားလူတဲ့ဟာသူနေတဲ့ခန်းထဲကိုရှောင်းလာပြီးတော့ဟာပြောလေအတန်က the voice he heard how long would you deny me တင်ငါ့ကိုဘလောက်ကြာကြာညင်ပယ်ပါလဲ I died for you. မင်းအတွက်ငါတည်ခံပြီ I have given my life for you. ငါရဲ့တက်တာတစ်ခုလုံးကိုပေးပြီ I saw the man's hands. Sarasin said, ตัวเล็กดูเดียวเล็กดิตุ้ยตะคายตุ้ยเล็กมาบาตุ้ยเลยสรอกตาแน่ใหญ่ตาได้อย่างนี้ตุ้ยเลยนอกสงจาตุ้ยเปี่ยวเลยตุ้ยเปี่ยวเลยมา ဒီကနေ့အသက်ရှင်တော်မူသောဘုရားကျွန်တော်ပထမဦးဆုံးမတွေ့တွေ့အောင်ရှာမရရအောင်ရရှာဒီအသက်တာတက်ရှင်နေတဲ့ကာလကျွန်တော်တို့ဂျေဇူးတော်ကာလဖြစ်ပါတယ်တေလွန်ပြေကမှာရှာဖို့မစင်စားပါဘူးတခင်ခရစ်တော်နီးနီးနာနာမှာရှိတဲ့အချိန်မှာရှာပါကျွန်တော်တို့နေနေတဲ့ညစ်စားတဲ့ရှင်ကျွန်တော်ဘုရားမှာဘယ်တော့မှမတည့်အောင်ဆရာလို့မစင်စားဘူး I never thought to be a pastor and a minister. တော်တော်လည်းပဲတနေ့တော့ကကျွန်တော်ဆယ်တန်းပထမနှစ်ဖြေရမယ်တင်တော်တော်လေးကိုကြမ်းပါရေးမကောင်းဘူးဒါနဲ့အချုပ်အပြုံပြောမယ်ဆိုရင်တော့ကျွန်တော်တေးမလို့ဖြစ်သွားတယ်တေးမလို့ဖြစ်တဲ့အခါကျတော့ကျွန်တော်တော်တော်လေးကိုကြောက်ပါဟာရမ်းကြောက်လာဟာတရားတော်မှာလားတရားတော်မှာလားအဖေလည်းဆူတောင်းတယ် မပြောက်အမေလည်းဆူတောင်းလည်းမပြောက်အတင်းတော်လူကြီးလေးလားဆူတောင်းပေးတယ်မပြောက်ဘယ်သူလည်းမပြောက်ဘယ်ပြောက်မလဲကျွန်တော်နှလုံးသားတော့စက်ကပ်မှမထားတော့နောက်ဆုံးကြတော့ကျွန်တော်အဲ့ရပေါ့တော့မထုတ်လို့မရတဲ့ချင်းကျွန်တော်ဆူတောင်းတယ်အဲ့ရင်နဲ့ပဲဆူတောင်းတယ်မထားဘူးကိုတော့ကျွန်တော်တို့ Sunday School မှာတင်ခဲ့တယ်လို့ဆရာကြီးကတင်ပေးတယ်။တခင်ယေရှုဟာတည်တဲ့လူတွေကိုပဲလေစပြန်ထားပြောက်စီတယ်လို့ကျွန်တော်တို့ကိုတင်ပေးတယ်။ဒီနေ့ကိုတော့ဟာအသက်ရှင်တဲ့ဘုရားဖြစ်တဲ့ဆိုကျွန်တော်ကိုကယ်ပါ။တကယ်လို့ကျွန်တော်ကျမ်းမာသွားတယ်ဆိုရင်တသက်လုံးကိုရောရဲ့စီယုံခံပါမယ်လို့ကျွန်တော်ဖရားနဲ့ကျွန်တော်ငကိုကြားကျွန်တော်တစ္ဆာကလေးပေးတယ်။ အောင်းတော်လေးအိပ်ပြောပြီးတော့နာနဲ့မိုးတောက်ထားတဲ့အခါမှာမတ်တက်ထားနေတယ်တပတ်တွင်းမှာကျွန်တော်စာရင်ပြန်ကျဲပြီးမှဟုံးလေးမှာစာပေပေါ်သွားဖြေခဲ့တယ်အဲ့ဒီကတိဖရာသခင်ကိုကျွန်တော်ရှာတဲ့အခါမှာခေါ်တဲ့အခါမှာထူးတဲ့ဖရာဖြစ်လို့ကတိကိုအတိုင်းကတိတော်အတိုင်းနော်ကတိတည်တဲ့ဖရာဖြစ်လို့ဒီကနေ့အမှုတော်ဆောင် တပါးနေလဲမထိုက်တန်တော့လဲပဲကျေးဇူးတော်ကြောင့်ရှိနေရတာပါချစ်တော်ညီကောင်တို့မှာတို့ဒီနေ့ဖျားအောင်ရှာစာရေးရတဲ့တိုင်ရတက်တာကိုကျွန်တော်တို့ကြည့်တဲ့အခါမနေ့တနေ့ကလည်းပဲပြောပါတယ်ဇမကြီးအက်စတာဗျူကလည်းအများကြီးပြောပါတယ်ကျွန်တော်တို့သူဟာသူ့ရဲ့လူငယ်ဘဝမှာဖျားမဲ့တဲ့လူငယ်တယောက်ဖြစ်တယ် ATS ဖျားမဲ့ဝါဒီတယောက်ဖြစ်တယ်တော်တော်လည်းပဲသူ့ရဲ့တငယ်ချင်း Jacob Ames ရဲ့ ပမျောလေးမင်းလေးဒီဆုံးမှုအားဖြင့်သူ့ကိုယ်သူပြန်လဲစင်ခြင်းပြုံးပါဘုရားသခင်ကိုသူရှာရမယ့်အနေအထားမျိုးဖြစ်လာငါတင်ဟောပေသွားမှာလေငါတငယ်ချင်းတေးပြီးပေသွားနေတာလေငါတင်ပြန်သွားမှာလေအဲ့တော့အတင်းတော်လူကြီးတို့မေးတယ်လူကြီးတွေကဘာပြောလဲတင်းထောက်လူကြီးတွေကဘုရားအကြောင်းသိခြင်းစာစာကြောင်းတက်ဆိုပြီးမှသူဟာ ထောင်ရှိရရှိလောက်မှာပေါ့နော်အန်ဒိုဗာသီယိုလော်ဂျီကယ်ဆက်မန်တယ်လို့သွားပြောဘုရားအကြောင်းကိုသွားရှာသွားရှာတော့တွေ့တွေ့တဲ့အချိန်မှာအဲ့ဒီကမ်ပတ်မှာပဲသူတို့သူကယူပါယုံရပြောဘုရားကိုတည်သွားတယ်ယူပါယုံရတဲ့အတိုင်းနော်သူတာသနာပြုဆရာဖြစ်တယ်ကျွန်တော်တို့တွေဘာဖြစ်လို့ကျွန်တော်တို့ရှိရဲ့သားနဲ့ဘုရားသားသမီးနဲ့ရှိကြရဲ့သားနဲ့ဘာဖြစ်လို့ဘုန်းတော်မထင်ရှားနိုင်ရတာလဲ ဘာဖြစ်လို့ကျွန်တော်တို့မိသားစုတည်တည်မှာဘုန်းတော်မထင်ရှားတာလဲ
Babilo Genoro Dino Mabono Matin Shara Le Atika Bale Genoro Crypto Tide Crypto Lupu Uguare Sit Pedai Dati Genoro Chile di Pomasham Pupu Dudiace The King Crypto will be me again in Shinet the King Chen Lekami so in Genoro Balo Le The King Crypto Night Genoro Duto Bro Adorogo, one camp in my wow, you saw me at your back. She made a crew and Jack has a setting in Sakuma. Not a night, Nika Jalo, not in Nunya, the Winnie Chad was it was she. Crypto Tanajo, Nika Yame. Take a two jama, dot at the ghetto, call it jama, dot at the ghetto, crypto at Tekatuma, crypto at calling Matanoro, Mimi Buau, Anna Bima, Tayamu, Lubare. Jeremy, Prophet Jia Babio, solution. Tower up, ya, do a trek. Old him today. Do ha, old me today. Go rush, old him, Jano, means Elsa. No? Old me, we are formless at the presence of the Lord. We need somebody more and make a new design. For a new life, who is nothing but Jesus. So, all, Crypto a shema do talk from a general abuse movement. Kayabame Shebodua Crypto and Madwigan Noga Ludatama Crypto Yandu Chit, Dodole Crypto Ape to her Ewan Gelicia Chitore. Good of you Alebe Ludatama Lu Maybe Dodole Crypto and Titre Pilekama. A beauty can let it come up. Crypto a shima, neat and a come up. In Madame Tia Omine, even Gilicia, the bar, Pietuare Mobula. In a piatic and beauty of movie. In Madame, I'm always Pipare. Now, so the check out. Crypto Balo Rossi, General Shida Niam, a tea Pipare. A divo to pare. Senor Pilgrim Jack, that is a ling in Nama. Not is a bit of him. They know they kept me up to die. A chin to the Nadi, Nadi let Runetti, told to the Miazwa do divo, Dita. Nadi Guali, they know the Abe Mugumia, Madame Naja, Madame Shin. Crypto Ne Guali, General Bamadu. อติมตินะဒီကနေ့ဘုရားသားသမီးတွေမှာဘုရားသားသမီးတွေနဲ့ဆက်ဆိုင်တဲ့မေတ္တာအတီးတွေများရည်တည်ဖို့ရှိပါခလုတ်ချင်းတရားနဲ့ဆိုင်တဲ့အတီးတွေများရည်တည်ဖို့ရှိပါပြန်လဲတင်းမြတ်ချင်းနဲ့ဆိုင်တဲ့အတီးတွေများရည်တည်ဖို့ရှိပါငြိမ်းချမ်းရေးကိုမြတ်လို့တဲ့လှုပ်ရှားမှုတွေများရည်တော့ခရစ်တော်ဘုရားယံသူကိုယ်ပင်လင်ချစ်တဲ့ဘုရားဖြစ်တော်မိမိရဲ့ယံသူတွေအတွက်အသက်ပေးတဲ့ဘုရားဖြစ်တော် ကျွန်တော်တို့တွေလည်းလိုလေတခင်ခရစ်တော်ပါပြောလေမဿဲ33:33မှာအတီးအဖြစ်ပြီးသဘောထင်ရှားသည်ဖြစ်၍အတီးကောင်းတဲ့အပင်ကောင်းတယ်ဟုဆိုကြတော့အတီးမကောင်းတဲ့အပင်မကောင်းဟုဆိုကြတော့ကောင်းသောသူသည်ကောင်းသောစိတ်နှလုံးဘာသာတိုက်ထက်ကကောင်းသောအရာတို့ကိုထုတ်ဖို့တိုက်၏ Is it still your hands, your belongs to you? It should not be. As the children of God, our hand must be belongs to Jesus Christ. Our eyes, our feet. Everything about it.
ကျွန်တော်တို့ရဲ့လက်ကူစားခရစ်တော်ရဲ့လက်ပြပါစေအလိုတော်ရှိကျွန်တော်တို့ရဲ့ခြေထောက်ကူစားခရစ်တော်ရဲ့ခြေထောက်ဖြစ်ပါစေကျွန်တော်တို့ရဲ့မျက်စိကူစားခရစ်တော်ရဲ့မျက်စိဖြစ်ပါစေခရစ်တော်ရဲ့မျက်စိသာဖြစ်မယ်ဆိုရင်မဟုတ်မှားတယ်ကျွန်တော်တို့ကြည့်ပါဦးလားခရစ်တော်ရဲ့လက်သာဖြစ်ခဲ့မယ်ဆိုရင်ဒီလက်ကပါလို့လုပ်တဲ့လက်ဖြစ်တယ်သူတစ်ပါးကိုမားစားခြင်းတဲ့လက်ဖြစ
ကျွန်တော်တို့ခရစ်တော်ရဲ့ခြေကောက်တာဖြင့်ပြေသွားမယ်ဖခင်အားလုံးကိုဆက်ကပ်လိုက်ပါခရစ်တော်ထံဆက်ကပ်လိုက်ပါကောင်းတော်တည်တည်ကိုဆက်ကပ်လိုက်ပါမိမိတို့စိတ်နှလုံးအကျွေးမဲ့အစွမ်းတည်းရှိသမျှခရစ်တော်ကိုချစ်ပါဆက်ကပ်ပါဒီနေ့ခင်ခရစ်တော်ပြငါနဲ့ဆက်ကပ်လို့တော်သူဖြစ်လေကိုယ့်ကိုယ်ညှင်းပယ်ရမယ်ကိုယ့်လက်ဝါးကားတိုင်းထမ်း၍ငါတော်လိုလက်ရမယ်လို့ရှင်ရှင်လင်း
ma, tu ye nai ngan le ma ho bu, tu a myo ri le ma shi bu. Do do le phaya wo yan chao yu pi ma, phaya thakin le tu shao lan ne kha ma. Babylon nai ngan ma, Nebuchadnezzar myin chi le the ma. David a phye, sorry, Daniel a phye, phaya shin boun do tin sha twa le. Nebuchadnezzar myin a ba pyo le so lo shin. Daniel, myin ye phaya tet shin ne phaya phye. We have you care of it. Chindi, we have you care of it. Me shall me, I did not care of it. The car has a genoa for winching a mission, the jarry my dash in other way. Chindi, the jarry my dash in other way. General Jara, the Oyola, the Jara, not the Jara. But my tomorrow, the Oxyari Sura, Doting, American Yawino, Doting Mumbo, Jarting. จาเทฉินติก็จาเอ๊ะแต่หลุดออกขึ้นตาเราก็ติดต่อมาตัวแกมุญญะเตมุญญะโกเตเตียงเสียอะไรเนี่ยฉิจาเนาะสรุปว่าดันเยลาอาภิเษกตัวญาณနိုင်ငံขึ้นต่อเลยเว้ยพระศิษย์บนโนทินชาเอลิเช่โปรเฟทเอลิเช่อาภิเษกชูริบยินเนี่ยโหจุติณีมันนูนายเปี่ยวออกมาเลยครับ อโลรอชิเกบาลินเนี่ยพระยาเอลูเอลิเชียคุ้มอยู่มั้ยဆိုလို့ရှိရင်မြေကြီးကိုတူးရွှာပြမှာသူ့နိုင်ငံကိုယူသွားပါရစေဘာဖြစ်လို့လဲဆိုလို့ရှင်เอลิเชียကိုယ်ပဲဖခါရဖခါအသက်ရှင်တော်မူသောဘုရားဖြစ်တော်ကြောင့်သူလည်းပဲအဲ့ဒီမြေကြီးကိုယူပြီးတော့သူ့နိုင်ငံမှာကိုယ်ပဲယူသွားပါရစေ เอลิเชียเพชรชูริเปียชูรินายกมาพระองค์ทรงชาเลยเอริคาโรก็พระองค์สุดาตัดสายอยู่မျိုးတွေမြေပေါ်မှာရှိတယ်ဆိုတဲ့အယူအဆရှိတယ်ဒါကြောင့်မလို့မြေကြီးကိုလည်းကြီးဖြစ်ပါသူတပါးတို့ဒီတင်တို့ဤကောင်းသောအကျင့်ကိုယူ၍ကောင်းကင်ဘုံနဲ့ရှိတော်မူသောတင်တို့ဘက်ကုံတော်ကိုချီးမွမ်းစေခြင်းက ตัวบาชินะเตนโดอเลนกูเลนสีจาโลชายยูรตะอัตตะตัวอัตตะชินะเวอเมริกันเตียวอเลนเนี่ยลาตะชินะเนี่ยมะฮู้อารอนดัมเจสันแฟมิลีเนี่ยตะชินะเนี่ยมะฮู้ตะคิงคริตโดอัตตะมะฮู้แกเยซุปรมาเปียวจิงโกจินเราทอดชุเลยคะคริตโดอัตตะชินะเนี่ยอตีตีเนี่ยอสีกัน ยาเนี่ยอสีกัน7ဖြစ်ပါတယ်သူလုတ်ခဲ့တဲ့အတီးတွေဘယ်လောက်ကောင်းတယ်လဲမြန်မာဂရမာတွေလုတ်ပေးခဲ့တယ်ဘယ်လောက်ကောင်းတယ်လဲမြန်မာနဲ့အင်္ဂလိပ်နဲ့ဒစ်ရှင်နရီလုတ်ခဲ့ဘယ်လောက်ကောင်းတယ်လဲအေဝံဂေလိတရားဟောပေးတယ်ဘယ်လောက်ကောင်းမြတ်တယ်လဲမြန်မာတမန်ကျမ်းစာဥပါဒပြန်ပေးတယ်ဘယ်လောက်ကောင်းတယ်လဲ သူမရှိတော်냐လဲပဲသူတီးခဲ့တဲ့အတီးတွေဟာဒီကနေ့ကျွန်တော်တို့စားလို့လည်းမကုန်ဘူးတောလို့လည်းမကုန်ဘူး
ဖြစ်လာကြတယ်ဒီနေ့ခရစ်တော်ပြားရဲ့အလိုတော်အတိုင်းကျွန်တော်တို့ဆက်လက်တက်ရှင်ခြင်းအဖြစ်အမေရိကန်ပြည်ထောင်စုမှာဟောလကောင်းမိမိတို့ရဲ့အလုပ်ခွင့်မှာတော်လကောင်းရှိတဲ့နေရာမှာဘုန်းတော်ထင်ရှားစေကြတဲ့အလိုတော်ဝန်ခံတော်တာသမီများဖြစ်ပါစေလို့ဆုတောင်းပေးနေနေကုန်ချပါပါတယ်ဖြစ်စီရတဲ့ကောင်းချီးပေးပါစေ